Okay, good day everyone. All right, so the Nego, no, Nenele, guide, pay high, sound, but that be your Nenele, same Piazamare, no, or along the Vida, the Osaga, no, Singuma, the away, talk high, sao bono, sao's a diha, disao bono, but disao kega ma, general mima, mimari, to ဒီတက်ကိုကျွန်တော်ထုတ်ထားတာဟိုပြန်ပြီးတော့ကျွန်တော်ကွန်ပိုင်းလုပ်ထားတာပေါ့နော်စုပေးထားတာပေါ့နော်အဲ့ဒီမှာအဓိကဘာပြောချင်တာလဲဆိုတော့ဟိုကျွန်တော်ကတော့ပြန်ပြီးတော့ဟိုပြန်ပြီးတော့ပါပေါ့နော်နာမည်ကိုပြန်ပြီးတော့ဟိုအားလုံးနဲ့တင်းထည့်အောင်နာမည်လေးကျွန်တော်ပြန်ပေးထားတာနော် English guide for farmers general workers and domestic helpers အဲ့တော့အဲ့လိုကောင်းစဉ်တက်ထားတော့တိတ်အထင်မသေးလေနဲ့နော်ဒီစာ Now the cool Piochenaga, Bono, who the children of Maria Nene, who I say, program, discriminate low level, no, Nene, Queda, Queda, Lochen, or English are Mahala, Narua, IS, Narua, proficiency, English school level, Mimu Quere, Dudo Lebe, Nido, and Quesi Gamu, Chicken Chado, Sagaloni, Domiado, Sagaloni, Matia Kama, Kake Pipare, Tisaoka. No English guide for Burmese general workers and domestic helpers ranga tu ye mu yin sa au ma pe tha de di foreign workers ne domestic helpers language guide lo pyo tha lo chano wa ai tai le ho ne ne le hmi nyam mi tong lai da ba shi de ke ro sing mu ma a tong mya do no ho yong tong so de nya ma ro yong tong ga ko lo me a lo di ma bo no food industry la, demolition construction la, demolition accounting la, no demolition le, the cleaning ne patata, hospital ne patata, environment la, dabo ma multi video ro sagalong ni myo shi me, email writing no, daria workplace speaking no baro wa ti tan thal le la lo ya le, da mae belo bae le la le la, di Pario Lila would a chicken, no chicken, tea, I made cheddar or long up young lemetawau, young lemetawau, so any of my parish resolution. The topic, my good matina solution, numbers, numbers, never tell you are Joma, no, Pomman, Tavaro, Seren, Aunes, or you were 1 to 100 go gang on June, I never dig or got a brevare sudo leve. Then drum manet, the chatibori, litany abulure, timely, daily, weekday, manager, and a better die shime. So, Janoaro, Kamaro, Lelare, Kama, then you re Kama, Bobiro, Wabono, O Leku Bole, Pare, Bobiole, Mamangan Lele, Lila, Luyan, Lusovio, the topic de Rushine Kama, Wabono, Native day, now the care who count it, practice Loluya, listening practice Loluya may, letting a video lady, not to a bureau, not be high, or Tali or chain
ပေးပြီးတော့လေ့ကျင့်ပါ။ကျွန်တော်မြန်မာတွေကဆရာနဲ့အတူတူတွဲပြီးတော့ဆရာအရှေ့ကနေ1လို့တိုင်ပေးပြီးနောက်က1လို့လိုက်ဆိုရတဲ့ဟာကိုပို့ပြီးကြိုက်ကြတယ်။ try not to do that ပေါ့နော်ကျွန်တော်တို့ဟိုနည်းနည်းလေးကို foreign မှာအလုပ်လုပ်တော့မယ်ဆိုရဲလူတယောက်အတွက်ကအရေးကြီးဆုံးအချက်ဒီ self study လေးကိုပိုင်ချိန်လေးနဲ့လေ့ကျင့်ပါဆိုတော့ဟိုမဟုတ်လို့ရှိရင်ကိုကပင်ပန်းနေပင်ပန်းနေမယ်နော်အဲ့တော့ဟိုတက်တောင်းတက်တာရှိတဲ့အချိန်မှာဆက်ဟိုကိုရဲ့ free ဖြစ်နေတဲ့နော်ကိုရဲ့ lecture hour တွေမှာကိုကကိုလေ့ကျင့်လို့ရအောင်လေ့ကျင့်ပါအဲ့ဒါပို့ပြီးအဆင်ပြေပါတယ်ကျွန်တော်ပေးတဲ့ guide တွေကလည်းအများကြီးသုံးတက်မှာပါနော်ဒါပေမဲ့ကျွန်တော်ကဟိုခင်ဗျားတို့ force လုပ်လို့မလုတ်ချင်တဲ့အတွက်ဒါရီအကုန်လုံးကိုတပြိုင်တည်းဝုန်းဆိုပြီးပေးလိုက်မှာမဟုတ်ဘူးကျွန်တော်မြန်မာလူမျိုးတွေကဝုန်းဆိုပြီးပေးလိုက်ရင်လည်းဝုန်းဆိုပြီးမလုတ်ကြတာများတယ်အဲ့တော့ I will give you one by one ပြီးတော့ကျွန်တော်ဒီ confident english speaking တင်နေပေါ့နော်တက်တဲ့သူတွေကဒီစာအုပ်နဲ့ပတ်သက်ရင်ကျွန်တော်စာအုပ်ဖုံးမရှိဘူး free ပေါ့နော်တကယ်လို့စာအုပ်ပထမဝယ်ထားပြီးတော့မှ confident english speaking class ကိုတက်ဖြစ်တယ်ဆိုလို့ရှိရင်လည်းစာအုပ်ကိုပြန်ပေးပါတယ်เนาะအဲ့ဒါနည်းနည်း admin နေနဲ့ပြောပါမတိမှာဆိုလို့เนาะပြီးလို့ရှင်တို့ကတို့ proceed လုပ်ပေးပါလိမ့်မယ်အဲ့တော့ဒီမှာဘာဖြစ်လို့ confident english speaking မှာဒီဟာကိုကျွန်တော်ကဟိုပါဘောเนาะ part of the course နေနဲ့တင်တာလဲကျွန်တော်ဒါကြီးပဲတင်တာမဟုတ်ဘူးเนาะတခြား listening improve လုပ်လို့ရတယ် speaking improve လုပ်တယ် pronunciation တွေဘယ်လိုလေ့ကျင့်တယ်အဲ့ဒီဟာတွေပါကျွန်တော် step တွေအကုန်လုံးတင်ပေးထားတယ်ဒါက base course get based online နေလေအဲ့မှာဘာတွေဘာကြောင့်ဒီစာအုပ်ကိုကျွန်တော်ကတဲကြီးမဲကြီး recommend လုပ်တာလဲဆိုတော့စင်ကူရဲ့ daily life เนาะ english for everyday use ပဲပြောပြောအဲ့ဒီဟာတွေအကုန်လုံးမှာဒီထုတ်နှုတ်ထားတဲ့ vocabulary ရမပါလို့မရဘူးခင်ဗျားတို့ဒီတင်တဲ့ဟိုကျွန်တော်ကတော့ဟိုပါဘောเนาะ speaking focus နဲ့သွားလို့ခင်ဗျားတို့ဒါဟိုတင်တန်းတည်တန်းစီစဉ်ပြီးတော့ vocabulary enrichment ဆိုလဲ vocabulary enrichment လို့ပြောလို့ရတယ်ဘာလို့ဆိုတော့ဒါတွေအကုန်လုံးကเนาะလူတွေနေတိုင်းပြောရတဲ့အချိန်မှာနံပါတ်နဲ့မကင်ဦးထားပါတော့ဟင်းခမင်းမဲဝဲဝဲဟင်းမဲဝဲဝဲ coffee ပဲတောက်တော့တစ်ခွက်လားနှစ်ခွက်လားတစ်မျိုးလားနှစ်မျိုးလားဒါတွေလည်းကျွန်တော်ပြောရတယ်เนาะဆိုတော့အချိန်နေနဲ့ပတ်သက်တာပြောရတယ်ကျွန်တော်တို့နေတဲ့သူကเนาะကိုကဟို domestic worker အနေနဲ့ helper အနေနဲ့အလုပ်မလုပ်ဘူးဆိုရင်တော့မှဒီ household items တွေနဲ့မกินဘူးเนาะအရောင်တွေနဲ့မกินဘူးအဝတ်အစားတွေနဲ့ပတ်သက်တာတွေမกินဘူးခန္ဓာကိုယ်အစိမ့်ပိုင်းနေမကောင်းဖြစ်တဲ့အခါမှာဖြစ်ဖြစ် body pain ပဲဖြစ်ဖြစ်တခုခုဆိုရင်မกินဘူးเนาะအစားအသောက်နဲ့ပတ်သက်တာတွေရှိမယ်เนาะ family relationships ကတစ်ခါလေကြတယ် introduction လုပ်တဲ့အခါမှာ how many family members ပါ냐အဲ့လိုကိစ္စတွေပြောတဲ့အခါမှာဒါတွေလိုပဲเนาะကျွန်တော်တို့ကဟိုတန်းဒီနာသွားတာပဲဖြစ်ဖြစ်တငယ်ချင်းတွေနဲ့ရှောက်လေတာပဲဖြစ်ဖြစ် beach ကိုပဲသွားသွားနော် transport and travel တွေကလည်းမတည်လို့မရဘူးပြီးတော့ကိုယ့်ရဲ့အလုပ်ကိုင်းနဲ့ပတ်သက်ပြီးမိတ်ဆက်တာမျိုးနော်ဒီအလုပ်ထဲကိုကိုကထပ်ပါတော့နော်ပစ္စည်းပညာပါညာဆိုလို့ရှိရင်လည်းတကယ်လို့ဟို construction worker တွေဆိုရင်တော့ဒါတွေကအရင်အသုံးထည့်တာပေါ့နော်ဒီအလုပ်မှာသုံးတဲ့အသုံးဆောင်ပစ္စည်းတွေနော် medical condition ဆိုလည်းခုနလို medical leave ယူမယ်နော် clinic သွားမယ်ဆေးခန်းသွားမယ်ဆေးခန်းသွားပြီးတော့ခေါင်းကြိုက်တာလားအကြောင်းနာရလားဒါတွေကျွန်တော်တို့သိဖို့လိုတယ်เนาะအဲ့တော့အဆုံးသတ်မှာတော့ common expressions and phrases လို့သုံးထားတယ်အဲ့ဒီဟာဆိုလို့ရှိရင်လည်းတကယ်ကိုကိုယ့်ရဲ့ဟိုပါဘောဟိုပြောဖို့လိုအပ်တဲ့အကြောင်းအရာလေးတွေပေါ့เนาะကျွန်တော်နည်းနည်းလေးကြော်ပြီးသွားလိုက်ပါမယ်ဒီမှာကျွန်တော်ဒါတော့စာအုပ်ထဲမှာပါတဲ့အချက်တွေပေါ့လीเนาะစာအုပ်ထဲမှာပါတာကိုကျွန်တော်တစ်သက်ထပ်ပေးတဲ့ဟာတွေကတော့သင်ခန်းစာလိုက်เนาะလေ့ကျင့်ရမယ်တင်ကန်းစာလိုက်ကျွန်တော်ထပ်ပေးတာရတော့ကျောင်းသားဒီ confident english speaking အတန်းတွေအကုန်လုံးကတော့ထပ်ပေးထားတယ်ဒါတွေကတော့ဟိုပါဘောနော် topic လေးတွေကိုတည်တန့်ခွဲပေးထားတာနော်ထားပါတော့ကျွန်တော်အဓိကအပေကိုသွားချင်တာလဲဆိုတော့တေးချကျွန်တော်တေးချလေး cover လေးကိုတေးချ signature လုပ်ပေးထားပါတယ်နော်ဆိုတော့ဒါတွေကိုခဏလေးကြော်သားမယ်ပါဆိုတော့ဒီဟာနဲ့ပတ်သက်တဲ့တင်ကန်းစာကိုကျွန်တော်တည်တန့်ပေးထားတယ်ဘလို့အတန်ဟိုအတန်ထွက်တွေကိုနော်လိုက်ကြည့်ပြီးတော့ anyhow သွားစရာလည်းမလိုဘူးတချို့ဆိုလို့ရှိရင်လည်းနည်းနည်းလေးကြိုပြောရလို့ရှိရင်ဒါပါတော့ဒီမှာ BOIL ပေါ့ BOIL ကိုအတန်ဘလို့ထွက်မှမသိဘူးဆိုလို့ရှိရင်မြန်မာလိုလည်းပေါင်းပေးထားတယ်ဒီမှာ boy ဆိုပြီးပေါင်းပေးထားတယ်ဒီမှာဟိုပြုတ်တီပေါ့နော် BYOT နော်မြန်မြန်ကလေးနဲ့တော့ရေးပေးထားသေးတယ်နော်ပြုတ်တီဒါမြန်မာလိုပြုတ်တီဒါအင်္ဂလိပ်လိုပြုတ်တီကိုအင်္ဂလိပ်လိုပေါင်းပြီးတော့အတန်ထွက်ပေးထားတယ်နော်အဲ့တော့ဘာလီလဲကောင်းလဲဆိုတော့ဥပမာဆိုတော့နော်အလုတ်ထဲမှာကိုယ့်ရဲ့လောက်ဖို့ဂိုင်ဖက်တွေကမင်းတို့မြန်မာလိုနားလည်စနေနော်အစားအသောက်ချက်တာကိုဘယ်လိုပြောလဲအာ
COK cook go go a temple trolle, Miamalo temple trolle, so a chat the air as in through the copiora nominal solution, Dalio, Dalio through Jalai Dane, Dao Chibi or through England or Tan Jan Tranane. So this out the Baturi top a gown solution, go a one of foreign the domestic work on in a low low medure in a go employer you later recommend paper shouting shouting, you know. So ตรุโหပြောလိုက်နေတော့ဒါကြီးကြည့်တယ်နေတော့မြန်မာလိုပြောတဲ့ရှင်နေဆိုလို့ရှင်ဒါလေးကိုเนาะဒါလေးကိုဝယ်ဖက်ပါလို့ဆိုတော့အဲ့လိုမျိုးပေါ့เนาะဒီဟာဒီမှာကျွန်တော်အဓိကပြောချင်တာတော့ဟာလေးကိုခုနကဟို expression နဲ့ phrase နဲ့ပတ်သက်ပြီးတော့နည်းနည်းလေးရှင်းပြကြတယ်เนาะဒါလေးတွေကိုပြောဒါလေးတွေကိုလည်းကျွန်တော်နည်းနည်းလေးအယုံဆိုင်စေတယ်စာကြော်ကြည့်စေတယ်เนาะသင်ခန်းစာတွေကဟိုလိုဒီလိုပေးထားလို့ရော ရန်ထရူးလောက်ပြတာเนาะအဲ့တော့ဒီဟာလေးတွေလိုက်ကြည့်ခြင်းအပြင်ဩဒါတွေဆိုလို့ရှိရင်ငါတို့မသိရရင်အများကြီးပဲဒါတွေကြော်ဖက်လို့ရတယ်เนาะစသဖြင့်ပေါ့လေအဲ့ဒါကိုပြောချင်တာနောက်တစ်ခုကဒီစာအုပ်ကိုเนาะ study လုပ်ပြီဆိုတဲ့အခါမှာနောက်တစ်ခုဘာတွေလုပ်ဖို့လိုတယ်ဆိုလို့ရှိရင်เนาะအရေးကြီးဆုံးချက်ကဒီစာအုပ်နဲ့ပတ်သက်ပြီးတော့ဟိုနောက်ဆုံးမှာအခုပြောထားတဲ့ common expressions and phrases တွေကိုဒေတာလေးတွေလုပ်ပေးပါเนาะအဲ့ဒါအရင်အရေးကြီးလို့